အေရီမြဝချမော်ဒေတာတွင်မိုးရာတွင်ယေကြီးညျမြုံမှုများဖြစ်ပေါ်ရပါသည်၎င်းဒေတာများသည်ပင်လယ်နှင့်နီးစပ်နေသည့်အတွေ့ဆာနိုင်ဝင်သည့်ပြဿနာများကိုနှွေးစပားရာတွင်နှင့်မိုးစပားကြီးထွားမှုတက်တန်းအစောပိုင်းကာလများတွင်တွေ့ကြုံနေကြဖြစ်ပါသည်အေရီမြဝချမော်ဒေတာတွင်တောင်သူများစုသည်ဒေတာမျိုးများကိုစိုက်ပျိုးကြသည် တကောင်ဒေတာမျိုးများသည့်အထွတ်နှုန်းနည်းတော်လေပေါ်ဆန်းကဲ့သို့သောရနံ့မွေး၍အရေးအတွေးကောင်းမွန်သည့်ဒေတာစဘာမျိုးများမှာလူကြိုက်များလာပါသည်။တောင်မျိုးများမှာအထွတ်ကောင်းတက်တန်းသူစဘာမျိုးရရှိရန်အခက်အခဲရှိသည့်အတွက်ရေကြီးမျိုးမှုနှင့်စာငန်တန်းကြောင့်မိမိတို့စိုက်ပျိုးထားသောစဘာများပျက်စီးမှုမှရှောင်လွှဲနိုင်ရန်အချားနီးလန်းကောင်းများရွေးချယ်နိုင်သည့်အခွင့်အလမ်းများ နေပါနေပါသည်။ရေကျွရရှိသည့်ဒေတာများတွင်တစ်နှစ်တွင်စပါးနှစ်တိစိုက်ပျိုးနေသည့်အချိန်၌ရေငန်ဝင်ပြီးတက်ကြီးဒေတာစပါးမျိုးစိုက်ပျိုးသည့်အချို့သောကျေးရွာများတွင်၎င်းပြဒနာများကြောင့်တစ်နှစ်တွင်စပါးတစ်တိသာစိုက်ပျိုးနိုင်ပါသည်။ ဖိလစ်ပိုင်နိုင်ငံနှင့်မြန်မာနိုင်ငံရှိအပြည်ပြည်ဆိုင်ရာဆန်စပါးတုတေသနထဏသည်လေယာစိုက်ပျိုးရေးနှင့်ဆင်မြောင်းဝန်ကြီးဌာနအောက်ရှိစိုက်ပျိုးရေးတုတေသနထဏနှင့်စိုက်ပျိုးရေးဦးစီးဌာနNGOများနှင့်ပူးပေါင်း၍အေရီမြဝကျမော်ဒေတာပင်လယ်ကမ်းနီးရှိစိုက်ပျိုးတောင်မြားဆန်စပါးအထွတ်အထိပ်ဆောင်ရွက်ပေးနိုင်သည့်မြေပညာသည်များကိုကူညီထောက်ပံ့ပေးလျက်ရှိပါသည်။ ထွေတိုးစဘာမျိုးနှင့်စားငန်နံခံစဘာမျိုးများအကြောင်းကိုတောင်သူများသိရှိစိတ်ဝင်စားလာနိုင်ရန်အတွက်ဒေသနှင့်တင့်တော်သောမျိုးရေးချင်းမှုအားတောင်သူများမှကိုယ်တိုင်ပါဝင်ရွေးချယ်နိုင်သောမျိုးရှင်ပြိုင်စံတက်ကွက်များပြုလုပ်၍တောင်သူများကိုလကောင်းစံတက်ကွက်များသို့ဖိတ်ခေါ်ပြသကြပါသည်။တောင်သူများမှစိတ်ပါဝင်စားလာပြီး၎င်းတို့အကျန့်နှစ်တစ်စုံတွင်ပင်လက္ခဏာနှင့်အရေးချင်းပါရှိသောစဘာမျိုးများကို မိမိတို့လဲရင်ကိုယ်တိုင်စံတက်စိုက်ပျိုးကြပါသည်။ဒေသနှင့်တင့်တော်သောမျိုးရေးချင်းမှုအားတောင်သူများမှကိုယ်တိုင်ပါဝင်ရွေးချယ်နိုင်သောမျိုးရှင်ပြိုင်စံတက်ွက်သည်မိမိတို့ဒေသနှင့်တင့်တော်ကိုင်းသောစဘာမျိုးရရှိနိုင်စေမည်ရိုးရှင်းလွယ်ကူ၍ထိရောက်သောနည်းလမ်းဖြစ်ပါသည်။တုတေသနကွင်းထဲတွင်ပညာရှင်များစံတက်စိုက်ပျိုးလေ့ရှိသောမျိုးစံတက်ွက်များမှာ တောင်သူတို့၏လယ်ထဲတွင်စိုက်ပျိုးဖြစ်ထွန်းနိုင်သည့်အနေအထားများကိုကိုးစားမပြုရပါ၎င်းပြင်မျိုးတစ်ထုတ်သည့်သူများသည်အထွတ်နှုန်းတိုးတက်ရေးကိုအဓိကအချက်ဖြင့်ဆောင်ရွက်တတ်ကြပြီးတောင်သူများမှာမူ၎င်းတို့လိုလာသောတွင်ပင်လက္ခဏာနှင့်အခြားအရေးချင်းပါရှိသောမျိုးတစ်များကိုရှာဖွေတတ်ကြသည်ဒေသနှင့်တင့်တော်သောမျိုးရွေးချင်းမှုအား တောင်သူများမှကိုယ်တိုင်ပါဝင်ရွေးချယ်နိုင်သောမျိုးရှင်ပြိုင်စံတက်ွက်နည်းလမ်းတွင်တောင်သူများမှစဘာမျိုးဝဲများပေါ်၎င်းတို့၏ချင်းချင်းယူဆခြင်းနှင့်ကြိုင်းညက်သမှုများကိုတောင်သူချင်းချင်းပြောဆိုလက်ဆင့်ကမ်းနိုင်သည့်နည်းလမ်းအဆင့်ဆင့်ပါဝင်ပါသည်။ပထမဆင့်အနေဖြင့်ပညာရှင်များမှကြီးကြပ်သောမျိုးရှင်ပြိုင်စံတက်ွက်ကို ဤတွင်ရှိစဘာမျိုးဆက်ပညာရှင်များမှတောင်သူများစိုက်ပျိုးနိုင်ရန်ဖြန့်ဝေပြီးသောသို့မဟုတ်ဖြန့်ဝေပေးရန်အသိရှိနေသောစဘာမျိုးပေါင်း၁၂မျိုးမှ၁၅မျိုးအထိနှင့်တောင်သူများစိုက်ပျိုးလျက်ရှိသောဒေသစဘာမျိုးများကိုနှိုင်းယှဉ်ပြီးမျိုးရှင်ပြိုင်စံတက်ွက်ကိုစတင်ဆောင်ရွက်ပါသည်။၎င်းစံတက်ွက်ကိုတောင်သူများ၏လယ်တွင်ထပ်ကျင်းဆောင်ရွက်သည့်အပြင် ရွေးချက်ကိုအကောင့်ထဲပေါ်ကိုစားပြုနိုင်ရန်လဲဆောင်ရွက်ကြပါသည်။ဒုတိယအဆင့်မှာစဘာအနှံထွက်ပြီးမျိုးရည်ခဲပြီးနောက်လယ်သမားများမှကျန်းမာသက်သောမျိုးများမဲပေးရွေးချယ်မှုအဆင့်ဖြစ်ပါသည်။ဤအဆင့်တွင်လယ်သမားများသည်စိုက်ပျိုးရေးဦးစီးဌာနလက်အောက်ရှိတိုးချဲ့ပညာပေးဝန်ထမ်းများပညာရှင်များနှင့်စံတက်ွက်ဆောင်ရွက်လျက်ရှိသောလယ်သို့အတူတကွသွားရောက်ကြ၍ ၎င်းရင်မြေဒေသတွင်ဖြစ်ထွန်းပြီးအိုးမွားရောဂါကင်းစင်သည့်အထွက်ကောင်းမြေလက္ခဏာများရှိသောအကောင်းဆုံးစဘာမျိုး၃မျိုးမှ၄မျိုးကိုရွေးချယ်စေပါသည်။
Tatiya sen ma le da ma mya yue chain tha kae pi do saba myu mya yin mae yei tain chai khwe pi chain ni san ta saba myu mya go myo kwe lai chet pyo yue sa tong mu a yei twei lakkhana mya phit ti anan mwe chin ma mwe chin sa tong mu nyu nyan nyin ma jaw chin si kat chin phwa chin thamin long a yang twei ji lin taw pyaw mu shi mi shi sa di ro go a chei khan yue စိတ်ကြရွေးချက်မှုအဆင့်ဖြစ်ပါသည်ဒုတိယဆင့်နှင့်တတိယဆင့်တွင်တောင်မြင်များမှရွေးချယ်ထားသောစဘာမြင်များ၏ရက်လက်နှင့်အထွတ်နှုန်းပေါ်မူတည်၍၎င်းဒေသနှင့်တင်တော်သည့်စဘာမြင်များကိုတတ်မှတ်ကြပါသည်အဆင့်နှင့်ရွေးချယ်ရက်လက်များပေါ်အခြေခံ၍တတ်မှတ်ထားသောတောင်တူအကြိုက်ဆုံးမျိုး၄မျိုးသို့မဟုတ်၃မျိုးကိုစိုက်ပျိုးရေးဒုတိယဌာနနှင့် ဆက်ပြီးဦးတည်တနာမှမျိုးစိထုတ်လို့ရေးချင်များကိုဆောင်ရွက်ပါသည်ဆက်ပြီးဦးတည်တနာမှထုတ်လို့သောမျိုးတန်များကိုတောင်သူအများမှစိုက်ပျိုးသောအဆင့်ကိုတောင်သူများကိုယ်တိုင်ဦးစီးဆောင်ရွက်သောမျိုးရှင်ပြိုင်ဆက်တက်ကွက်ဟုခေါ်ဆိုပါသည်တောင်သူဒူးချင်းစီသည်မျိုးတည်တစ်မျိုးမှသုံးမျိုးထိရရှိမည်ဖြစ်ပြီးရရှိမည်ပမာဏမှ၅ကီလိုမှ၁၀ကီလိုဖြစ်ပါသည် တောင်မြမမိမိတို့ရရှိသောမျိုးစင်များကိုမိမိတို့လဲလဲတွင်စိုက်ပျိုး၍၎င်းတို့လက်ရှိစိုက်ပျိုးနေသောဒေသစဘာမျိုးများနှင့်နှိုင်းယှဉ်ကြည့်ကြရမည်ဖြစ်ပါသည်ဤကဲ့သို့ဆောင်ရွက်ရာတွင်တောင်သူများမှမိမိစိုက်ခင်းရှိစဘာမျိုးများရှင်တန်ကြီးထွားရန်အတွက်ပြည့်စုံစောင့်ရှောက်ခြင်းလုပ်ငန်းများအားလုံးကိုဆောင်ရွက်နေကြတမေဦးကြစိုက်ပျိုးနည်းစနစ်ဖြင့်သာဆောင်ရွက်ရမည်ဖြစ်ပြီး စဘာမျိုးပွဲအားလုံး၏မိမိလဲငှိုက်ရှင်တန်ကြီးထွားမှုကိုယ်တိုင်လက်တွေ့ဆန်းသက်သွားမည်ဖြစ်ပါသည်စဘာရေသိမ်းပြီးသည့်အချိန်တွင်မျိုးတင်များ၏အထွတ်နှုန်းနှင့်စိုက်နေကြဒေသမျိုး၏အထွတ်နှုန်းကိုလက်တွေ့နှိုင်းယှဉ်သိမြင်နိုင်ပါသည်ထို့နောက်၎င်းမျိုးများထဲမှမိမိအကျန်းနှစ်သက်ဆုံးမျိုးများကိုရွေးချယ်နိုင်ပါသည်ဒေသတွင်းမျိုးပေါင်းမျိုးတန်များပုံမှန်ရရှိစေနိုင်ရန်အတွက် တောင်သူများကိုယ်တိုင်စဘာမျိုးစိထုတ်လုပ်ခြင်းလုပ်ငန်းများကိုစီမံရေးဝန်ထမ်းများ၏ညီပညာကူညီပံ့ပိုးမှုများနှင့်ဆောင်ရွက်သွားမည်ဖြစ်ပါသည်။တောင်သူများကိုယ်တိုင်ဦးစီးဆောင်ရွက်သောမျိုးရှင်ပြိုင်ဆန်းသက်ကွက်မှရက်လက်သည်တောင်သူအများရေရှည်စိုက်ပျိုးမည်စီးပွားဖြင့်မျိုးများထုတ်လုပ်ရာတွင်ထောက်ခံပေးနိုင်သည့်အခြေခံမျိုးများဖြစ်သည်။ တို့ရရင်စီးပွားဖြင့်မျိုးစိထုတ်လုပ်ခြင်းကိုမူစိုက်ပျိုးရေးတုတေသနနှင့်စိုက်ပျိုးရေးဦးစီးဌာနမျိုးစိထုတ်လုပ်ရေးချမ်းများတွင်သာဆောင်ရွက်နိုင်ပါသည်။လက်ပတ်တံမြို့နယ်အတွင်းရှိစားငွေဝင်ရောက်မှုတန်းနှင့်ရေးကြီးမှုကိုတွေ့ကြုံရရှိသောလက်သမားများသည်ဤမျိုးစံတပ်ကွက်များဆောင်ရွက်မှုတွေ့ကြုံကိုရှင်းလင်းဆွေးနွေးနေကြခြင်းဖြစ်ပါသည်။ထို့တောင်သူများသည် သူတို့စီတွင်မျိုးရှင်ပြိုင်ဆန်းသက်ကွက်များလုပ်မည်ဟုကြားတော့အခါစိတ်ဝင်စားစိတ်လှုပ်ရှားခဲ့ကြသည်။ဟိုဘောနော်ကျွန်တော်နေရာတွေမှာရင်ခံတာနှောင်းတဲ့နေရာဖြစ်တဲ့အခါမှာကြတော့ရင်ခံခံနဲ့ရင်ခံတန်းခံတဲ့စဘာမျိုးလည်းဖြစ်တယ်ဆိုတော့ကျွန်တော်တောင်သူတွေမှာတော်ဝင်ဝမ်းတာပါ။အဲကြောင့်ဒီမျိုးတွေအောင်ဝမ်းမယ်ဆိုရင်ကျွန်တော်တတိယနှစ်ဒီကြောင်တွေလုပ်ရအဲ့ရအတွက်ကြ
ဆံပြပြဝဝစဘာကိုရရှိနိုင်ခဲ့သောစဘာမျိုးတစ်မျိုးကိုစံညစ်တကြံရွေးချယ်မဲ့ပေးခဲ့ပါသည်ကိုစုံမိုးကျော်နှင့်မဆန်ဝင်းတို့ဟာအဲ့ဒီစာရေးဝန်ကြီးရဲ့အချင်းချင်းမြို့မှာတောင်ရှင်းတန်းနိုင်တဲ့ဒီစဘာမျိုးတွေကိုနောက်တရာဒီမှာစောစောဆိုင်မယ်ဆိုရင်ရှင်းတန်းအောင်မြင်နိုင်မယ်ဆိုတာသတိထားမိခဲ့ပါသည်ဒီအချိန်မှာမက္ခမကြီးကတော့ အတွက်ကောင်းပြီးချက်လို့ကောင်းတဲ့မျိုးတုံးမျိုးကိုနှစ်သက်ခဲ့ပါတယ်အချာတောင်းတို့များအဓိကသတိထားကြည့်တဲ့စကားမျိုးလက္ခဏာတွေကတော့၁စားငံရည်သမဟုတ်ရေလွမ်းနံခနိုင်ခြင်းရှိမရှိ၂ရင်းမဲ့ခြင်းစောခြင်း၃ပိုးရောဂါရန်ခနိုင်ခြင်း၄အပင်မြင့်ညီးခြင်း၅တဏ္ဍာအစ်မြားခြင်းနှင့်၆ ၎င်းတို့နှစ်သက်သောစဘာစီပုံစံများပဲဖြစ်ပါတယ်။
ချက်ဒီတာချမင်းကိုကြွေးပြီးရွေးချယ်ခိုင်းခဲ့ခါမှာတော့တောင်သူတွေဟာချမင်းရဲ့အရာသာဆန္ဒဖြူခြင်းမွေးရည်နဲ့ဆန္ဒချောင်းမွေးမှုပေါ်မူတည်၍ရွေးချယ်နေကြပါတယ်။တူးချင်းစီအကြိုက်ပေါ်မူတည်၍စံစည်းမှုအစရှိသောလက္ခဏာများကိုလည်းအကဲဖြတ်ရွေးချယ်နေကြပါတယ်။ဒီမျိုးရှင်ပြန်ွက်ကိုဆောင်ရွက်တဲ့အတွက် တောင်သူတွေဟာမြို့တစ်တွေအကြောင်းကိုလေ့လာဝင်ရရှိခဲ့တဲ့အပြင်ဒီစပားတွေကိုဖြစ်ထွန်းအောင်စိုက်ပျိုးနိုင်မယ့်အကောင်းဆုံးနည်းပညာတွေကိုလေ့လာဝင်လဲရရှိခဲ့ပါတယ်။ကျွန်တော်ဒီကူပေါင်းလောက်တာလက်ရှိပေါ့နော်။TV ဖက်နဲ့ကျွန်တော်တို့လက်တောင်သူတွေနဲ့ကူပေါင်းလောက်တဲ့အနေထားဟာအခုလောက်ထိလှုပ်လာတော့ကိုယ်လည်းဒီဇိုင်းမမပါဝင်လှုပ်ရှားလာခဲ့တဲ့အခါကျွန်တော်အသုံးသက်ချက်အမြင်
ဒီနေ့ကျွန်တော်တို့ဘုံနေပေါ်တော့ဟိုစိုက်ထားပြိုးတာဟိုဒီစိုက်မယ်စာအတန်းလိုက်စိုက်သူကသူပုံရပန်းကြလေးစိုက်မယ်ဆိုရင်စဘာအတွက်တွေတိုးလာမယ်ကျွန်တော်လက်သမားတွေအတွက်ဘယ်လိုပုံမလဲဝင်ငွေတွေတိုးလာလိမ့်မယ်လို့ကျွန်တော်သိတယ်ထင်တယ်လက်သမားတိုင်းနဲ့ဒါဟိုနှစ်သက်တင်တယ်ကျွန်တော်ကိုစိုးဦးကြီးရခင်ကဓမြဝဇသုံးဆွဲနေနှုံသားအမှန်များကိုမသိပဲအခြားတောင်သူနေတိုင်းသာသုံးဆွဲခဲ
Maro, Gosu Jin, Makimaji Ne, Masawino Rile, Magano Chin Nai, Magano No Napchin, Demioza Dosha Jin Lilamia, Tishina Lady Javari. Gosuri, Santa Guamia, don't you get all? A dala is such a side duty, a jojizu, Yemi, Dushina, and Lady. A dala is such a side duty in the ပေါင်းနေနေနိုင်နေအပြင်စပါးမြင်းများနေရောက်ကောင်းစွာရရှိခြင်းကြောင့်တင်းနံထွက်ကောင်းခြင်းစတော့ကောင်းကျိုးများကိုနားလည်လက်ခံလာခဲ့သည်။တောင်ကျိုးများသည်အကျိုးထည့်ရောက်သောပေါင်းနေနေနည်းလမ်းများပေါင်းသက်ဆေးကိုမှန်ကန်အကျိုးရှိအောင်သုံးဆွဲမှုနည်းလမ်းများကိုလည်းသိရှိနိုင်ခဲ့ကြပါသည်။ဤတောင်ကျိုးများသည် မျိုးရှင်ပြိုင်စံတက်ကွက်ကိုတချိန်တည်းသာဆောင်ရွက်ခဲ့သည့်ဖြစ်တော်လဲသူတို့ကိုယ်တိုင်ပါဝင်ခဲ့သည့်စံတက်ကွက်မှာရလတ်ကောင်းများတွေ့မြင်နိုင်တော့မည်ဟုဆရာထက်တန်းနေကြပါသည်။မိုက်ခင်မာကြီးကအခြားတောင်တွေလည်းဒီစံတက်ကွက်ကိုစိတ်ဝင်စားလာပြီးမျိုးတွေတွေစိုက်ချင်လာတယ်လို့ပြောပါတယ်။ဒီစံတက်ကွက်ကရရှိခဲ့တဲ့ ထွက်ကောင်းပြီးရာသီဥတုပြောင်းလဲမှုတန်းကိုခန္ဓာရင်ရှိသည့်မြို့များကိုစိုက်ပျိုးခြင်းဖြင့်တောင်သူတို့၏စားနပ်ရေးကဘူလုံမှုနှင့်လူနေမှုဘဝတိုးတက်ကောင်းမွန်လာကြတဲ့အကျိုးကျေးဇူးတွေရရှိလာမည်ဆိုတာကိုတောင်သူတွေသိမြင်လာကြပြီဖြစ်သည်။